အနန္တ၅ပါးကိုရှစ်ခိုးပါဤဖုရားရှစ်ခိုးပါဤဖုရားအနန္တ၅ပါးကိုရှစ်ခိုးပါဤဖုရားအနန္တ၅ပါးကိုရှစ်ခိုးပြီးတဲ့နောက်ဒီကနေ့ဘုန်းကြီးတို့1330နဲ့ရှစ်ခုဒါဇောင်မုံလာစုတ်တရက်နေ့ညတောင်မြို့ရွှေဆန်တော်ဘုရားကုန်းတော်ပေါ်မှာသုံးညမြောက်တရားပွဲအခုရှေ့ပိုင်းဘုန်းကြီးဟောဖို့ကြေညာထားတာကဗာဇထုတ်တယ်မြစ်ကိုပြည့်၍ချောင်းမူရှာဗာတဲ့တို့မြိတ်စသူခံဗုဒ္ဓသာဩဝါဒံသူခံဓမ္မစရိယာနံလို့အစရှိတဲ့ဒေသနာတော်ကိုမြတ်စွာဘုရားကိုယ်တော်မြတ်သည်ဘုသူအကြောင်းပြုဟောသလဲသာသနာတော်မှာမပြောမွေပဲနဲ့ပြင်းရှိပြီးလူထွက်မယ်ဆိုတဲ့ကိုယ်တော်တစ်ပါးကိုအကြောင်းပြုဟောတယ်ဘုန်းကြီးတွေခုခေတ်မှာထွက်ချင်စိတ်ပေါက်ကြတာမဟုတ်ပါဘူးဖះလက်ထက်ကလည်းတဲထွက်ကြတချို့ကြတယ်လည်းထွက်လှဆဲဆဲဖះကိုရုံးမြတ်ကဒေသနာဓမ္မရေပြလို့မထွက်ဖြစ်ဖဲနဲ့သောတာပန်တည်တဲ့ပုဂ္ဂိုလ်နဲ့သက္ကရာကအနာဂတ်တည်တဲ့ပုဂ္ဂိုလ်နဲ့ယဟန္တာဖြစ်တော်မူကြတဲ့ပုဂ္ဂိုလ်တွေနဲ့ဖះလက်ထက်ကအခုခေတ်တော့ယဟန္တာဘာမပြောမွေ့လို့ထွက်တော်မယ်လို့ဆိုရင်မထွက်အောင်တားနိုင်တဲ့ပုဂ္ဂိုလ်ကဘယ်သူမှမရှိဘူးဖရလက်ထက်တုန်းကဖရတာမထွက်ဖြစ်ဘူးမပေါက်ဖုံဝင်ဖြစ်ကြဘေးသာကြီးခုခေတ်ထွက်မယ်လို့တကယ်ပဲဖြစ်တဲ့ကိုတော်တွေကိုတကယ်ထွက်ဖို့ရည်ရွယ်ချက်ရှိတဲ့ပုဂ္ဂိုလ်တွေကိုတရားနာပြိသက်ကြီးကျွတ်တော့မထွက်ထွက်အောင်ပြောမဲ့တိုက်တွန်းမဲ့ပုဂ္ဂိုလ်သာရှိမှတ်ထားတရားနာပြိသက်မထွက်ထွက်အောင်ပြောမဲ့တိုက်တွန်းမဲ့ပုဂ္ဂိုလ်သာရှိမထွက်အောင်ဆိုပြီးတားတဲ့ပုဂ္ဂိုလ်အတော်လေးနည်းနည်းဘူးလားပြိဿကြီးနည်းပါရဲ့ဗျာအဲ့လေနည်းပြီမယ်လို့လဲရန်ကုန်မှာဓဂမတယောက်ဆူတောင်းကြောင့်ဥစဉ်လေးတစ်ပါးမြဲတယ်ဆိုတာလေဘုန်းကြီးတောင်းကုန်မှာပြောဘူးပါပြောဘူးတယ်မဟုတ်လားပြိဿကြီးဟွန်းပြောဘူးပဲဒီမဲ့နေလို့တစ်လိကြီးဖြစ်သွားရန်ကုန်မှာလေကိုတော်လေးတို့မှရွှေတကုံဖះဝုတ်ပြုတ်ပြီးတော့ထွက်တော့မယ်တဲ့ဖះသွားဖះသွားတော့ဒကမတယောက်ကပန်းစီမီဖះောင်းနိုင်နေလှူပြီးတော့ဆူတောင်းကိုတော်လေးလာတာမမြင်ဘူးဖះရပြီတော့ပန်းစီမီဖះောင်းနိုင်ကိုလှူတန်းရတော့ကောက်မှုကြောင့်ဤကုသိုလ်တွေကြောင့်ဖះတပြီတော်သည်ဘုန်းကြီးလူတွေများနဲ့ဖြင့်ဘယ်တော့ကမှာဟာသွားပါငါလည်းဖះဝုတ်ပြုတ်ပြီးလူထွက်မလို့ဘုန်းကြီးလူတွေများနဲ့ဖြင့်ဘယ်တော့ကမှာနောက်ထပ်ဘာထပ်တောင်းအောင်မှာပါလေငါလည်း तू မမြင်ပါဘူးလေဆက်နားထောင်ဖះတပြီတော့ပန်းစီမီဖះောင်းနိုင်လူတန်းရတော့ကောက်မှုကြောင့်ဘုန်းကြီးလူတွေများနဲ့ဖြင့်ဘယ်ဘဝကမှာဟာဘဝတောင်ချီသွားဇကမတွေဘုန်းကြီးလူတွေတလောင်မုန်းလားဟေ့တော်ပြီကွာထွက်ဘူးဆိုပြီးတော့အမေကုတော်လေးတပါမြဲဘူးတဲ့ဗျရန်ကုန်မှာရန်ကုန်မှာမှန်ရလားပြိဿကြီးဒါကြောင့်ဒကမတွေအဲ့ဒီစုကြက်ကြက်တောင်းတမ်းဘုန်းကြီးလူတွေများနဲ့ဖြင့်ဘယ်တော့ကမတောင်းဒီစုမျိုးတောင်းကောင်းခက်တော့ခက်ကြီးမင်းတို့မင်းလက်ထက်ကမိမတွေအားကြရင်လည်းသွားပြန်ရောမင်းတို့မင်းလက်ထက်ကမိမတွေကြတယ်ဘုန်းကြီးလူတွေရွေးယူကြဘာအကြောင်းရတော့မသိဒီထက်လင်ချင်းပြိုင်နေတာဘုန်းကြီးလူတွေယူပြီးတော့ဟေ့တို့လင်သားကပထမကြီးအောင်ထားတာဟာမင်းတို့မင်းလက်ထက်ဟေ့တို့လင်သားကပထမကြောင်အေးဓမ္မစရိယာအေးနဲ့ဘုန်းကြီးလူတွေယူပြီးလင်ကုန်ဖို့ကြသည်အလေရှိစီတော့အခုဘုရားလက်ထက်ကယဟန်ကြတော့ဘုရားကိုယ်တော်မြတ်ကဟောတယ်သူဒီလူထွက်မလို့အကြံဖြစ်တာကဒီလူကိုပြိဿကြီး
မြတ်စွာဘုရားဖရာရဲ့သာသနာမှာဝင်ထမ်းပြီးယဟန်ပြုတ်လာခဲ့ပြင်းတာဘလောက်ထိအောင်ပြင်းတယ်လဲဆိုရင်တောက်ရီဦးစင်ကစရေပြည့်အောင်မခတ်ဘူးဘလောက်ပြင်းပြင်းတာရေဦးစင်ရေခတ်ရဲ့အတော်ပြင်းတဲ့ကိုတော့တောက်ရီဦးစင်ရေမခတ်တော့စရီးတာနဲ့လူတဲ့ဆွမ်းနေရာဟုတွေဖုံးပေးပြီး तू ကရေအိုးစင်ရေမရှိရင်လေဆွမ်းလောင်းတဲ့ဇရက်ဆွမ်းဖုံးပေးတဲ့ဇရက်ဖဲသွားသွားတော့အဲ့ဒီဇရက်ကရေမရှိလို့ရှိရင်အရက်ထဲသွားရေကမတွေ့ပဲကိုဒီကနေ့ရေမတွေ့တော့အရက်ထဲသွားပြီးတော့အိမ်တအိမ်မှာရေတောင်းတော့တကမတို့ရေတပေါက်လောက်ဖုံးပေးခြင်းလို့ကတ်စမ်းတမဖျားတမဖျားဖုံးပေးပါဗျာအဲ့ဒီအိမ်ကလည်းတကမအရင်ကြီးရှိရေကတ်ရေကတ်ပြီးတော့ရှောက်တယ်လေတကမရှင်ဗျာတဲ့နေ့စဉ်နဲ့အမြရေအလိုရှိကတပည့်တော်တို့အိမ်လာပြီးတော့ဖုံးပေးတော်မူပါဗျာဒီတိုင်းရှောက်မထန်တပည့်တော်တို့အိမ်လာပြီးတော့ဖုံးပေးတော်မူပါဗျာရှောက်ထားတော့တရားနာပြေးတာရေကိုမခတ်တော့ဘူးအဲ့ဒီယဟန်ရေမခတ်ဘဲနဲ့အဲ့ဒီအိမ်ကြီးသွားသွားတော့နောက်တရားနာပြေးတာအဲ့ဒီအိမ်ကဒဂမတယောက်ကအဲ့ဒီယဟန်ကိုမြင်မြင်ချင်းပဲပြေးသားကြီးမြင်မြင်ချင်းပဲပြောတယ်လို့ပြောသိပြီဒီပညာမွေးတဲ့ကမသိမဲ့တတ်တာကြုတ်ရှေ့ပြောစရာမလိုဘူးမလိုပေမဲ့လို့မြင်မြင်ချင်းပဲဆိုကြပါစို့ဟာပြီးသွားပြီပြီးသွားတော့ဒဂမကလေစကရိတ်ကလေးနဲ့ရှောက်အရှင်ဘုရားနေ့စဉ်နဲ့မြရေဖုံးပေးလို့ကတပည့်တော်တို့အိမ်လာပြီးတော့ဖုံးပေးတော်မူပါဘုရားတပည့်တော်တို့အိမ်မှာအစစအရာရာဘာမှလိုလေသေးမရှိပါဗျာတဲ့လိုနေတာတစ်ခုကတော့ဖြင့်စီမံခန့်ခွဲပြီးတော့ခိုက်မဲ့စီမဲ့လူလိုနေပါတယ်ဗျာတကမစကားဘယ်ရောက်တယ်ဆိုတာခင်ဗျားတို့စဉ်းစားပေါ့ပစ္စည်းပစ္စည်းရဒီပြင်တော့ဘာမှမလိုဘူးဗျာတဲ့အစစအရာရာလူလေလေးမရှိပြည်စုံပါရဲ့သို့ပါတော်လဲဖျားတပည့်တော်တို့အိမ်မှာစီမံခံခွဲပြီးတော့ခိုင်းမဲ့စီမဲ့လူလိုနေပါတယ်ဖျားပြည်သားကြီးဘာလိုနေတဲ့ဟောဗျာပြောပြီးသားတော်မဖြစ်အောင်ရပြည်သားကြီးဘာလိုနေတဲ့လူလိုနေပါတယ်ဖျားလူလိုနေဟောနောက်ကပရိသတ်ကြီးလူမလိုဘူးလားဟာလိုတဲ့ဟာအဲလူလဲခုဘာကိုရှာလေဟုတ်တယ်လေလူလိုတဲ့ပရိသတ်အဲ့ဒီတကမပရိယေနဲ့ထီကမရှိကမရှောက်လိုက်ရှင်းရှင်းကျုပ်ကခြံမထားတတ်တဲ့ဘုန်းကြီးမို့ပြောရမယ်ဆိုရင်အဲ့ဒီတကမကယဟန်ကိုသူကလူယိုစကားပြောသမီးစားစကားပြောမောင်နဲ့နှမမကြောက်ဝဲတဲ့စကားမဟုတ်ပါဘူးသမီးစားစကားဆိုတာရိုးနေပါပြီဗမာပြည်ဘာလို့လျှောက်ပြောတာတုံးတော့မအောင်မိနဲ့ခင်ဗျားတို့နားလည်အောင်ပဲပြောတယ်မိမကဖုံးကြီးကိုသမီးစားစကားပြောလူလိုနေပါတယ်ဖျားတဲ့ဘိဇာလူလိုနေပါတယ်လို့လျှောက်တော့ဟိုကိုတော့စဉ်းစားတယ်လူရာကလူငါကဖုံးကြီးအဲ့ဒါကွာကြလူလူရာကလူငါကဖုံးကြီးဘာမှမဟုတ်ဘူးသူပြောတဲ့စကားတကယ်စဉ်းစားလိုက်တော့အင်းမင်းလည်းအသိသားကိုတော်ပြီတော်ပြီတော်ပြီဘုန်းကြီးဘဝနဲ့တော့မဖြစ်ဘူးလူတာကလူဟဲ့ကို
ูรอตอสิ้นสังฆาဝင်ตะกูเบยดาเบยดาหิโลดาก็บาบาเล่โลดาก็หลูโกเบยดาตูก็บาบาเล่ยะฮันพงจีตูดูเวดาเนี่ยเตียนาเบยดาหิจ้องเปลี่ยนตัวจ้องหยอดติเฉิงก็ซะปิ๊ดซ้อมพงไปลูกไม่ยะเปี่ยวแล้วไม่เปี่ยวรอกโหดกมาเปียวเนี่ยสกาเป้ตุนาเดซ้วยนี่อืมลูลูเด้งาก็พุ้งจีเปียวดาล่ะลูลูดาลูไม่เปียวเว้ยเนี่ยพุ้งจีลาเปียวတော့งาลูผิดตะจินเดเนี่ยตูเด้อ๋อสินสากุนน่ะบ่ဟုတ်เด้ဟုတ်เด้งาลูทุ้นตะจินน่ะเนี่ยตูเด้ตอบี้ถั่วตากองทั่วเมลูหลูเรซอรง่ากูง่าลูผิดอ๋อลูถั่วเมลูถั่วพี่รอมาตู้ไอ้กูง่าตวาเมดีอาจารย์จั่นสีได้เฉิงง่าซะพี่รอเตยานาปริตยะอตอลิซินเยดีโลซินซินเยเยผิดพี่รอลาซออาคามาจี้เตยานาปริตยะจุ๋ยจ่อรอมเมผะหยั่วจียิ่นพี่รอว้านี่ตะแก้အကျောပြန်ပြန်ထလာအသားတွေလဲဝါးလာတော့ဘုရားသာဥပရိယုတ်အတော်ပြက်လာဘေးကသံဃာတော်တွေကအေးငါရှင်သင်နေမကောင်းဘူးထင်တယ်မှတ်လာပါဗျာတပည့်တော်လူနေကောင်းတယ်စိတ်နေမကောင်းဘူးဗျာသင်စိတ်ဘယ်နဲ့ကြောင့်နေမကောင်းတာတို့တပည့်တော်ရှောက်ရတော့မှာပဲဗျာဖယားကိုတော်မြတ်ကြီးမင်းလို့ရှိရင်တော့တပည့်တော်မလျှောက်ရတော့ဘူးထင်တယ်အရှင်ဖယားတို့ကတော့တပည့်တော်လျှောက်ရတော့မှာပဲဖယားအချင်းချင်းမို့တပည့်တော်လေအရထဲအိမ်တိမ်သွားပြီးတော့ဆွမ်းဖုံးပြီးရေတောက်တဲ့အချိန်ခါမှာဒကမတယောက်ကတပည့်တော်တို့အိမ်တစ်ပါးသောပစ္စည်းတော်မလိုဘူးဖယားအကုန်ပြည့်စုံတယ်ဖယားစီမံခန့်ခွဲမဲ့လူလူတယ်လို့လျှောက်လိုက်တဲ့အချိန်ကစပြီးတော့တပည့်တော်လူထွက်ခြင်းစိတ်ပေါက်နေရဲ့ဗျာ။ပေါက်မှာပဲကူတော့။ရှောက်တာကူကလည်းလူလူတယ်ဆိုတော့ဘေးကကူတော့ဝေဖန်မြန်နေ။ကူတော့ကူအဲ့ဒီတိုင်းရှောက်လိုက်တာလား။ဘယ်သူမှမရှိဘူးဗျာ။လူမရှိဘဲနဲ့တပည့်တော်ရဟန်းကိုရှောက်လိုက်တာ။အိုးဒါပြန်ဟုတ်တယ်။ဟုတ်တယ်။ကူတော့လူထွက်ခြင်းလို့ကိုယ်တော့တောင်းကြောက်ကြောက်နေခူကမှမနေချင်လို့မှထွက်ချင်ရတယ်တဲ့ကိုတော့ခူကမှမပြောပါဘူးဆိုတဲ့ကိစ္စကိုတော့ကအဆင်ဘိန်းတက်ပေးနေပြန်ပြီဟိုဘိန်းတက်တာမဟုတ်ဘူးလေအဲ့ဒီဒကမရေဒကစကားစဉ်းစားလိုက်တော့ဒီတိုင်းပဲဘာတို့လဲအဲ့ဒီအိမ်တော့ပောက်ဘူးတဲ့တို့တော့ပြောဘူးဗျကိုတော်ဒီကိုတော်ဒီဒီလောက်ထီအောင်တော့စားရင်ဘာပါဘူးကျုပ်ရှာရှည်တယ်လို့မှတ်ပေါ့ပုထုဇဉ်နေဆိုတော့စိတ်ထဲစဉ်းစားကြည့်ရတာလေဒါပြင်းငါရှင်ပဲလို့သဘောရဘယ်လိုမှသဘောမရဘူးတပည့်တော်ကြည့်ကြပါတော့တပည့်တော်အမတန်ဆင်းရဲနေပါသဖြင့်တပည့်တော်လူထွက်ပါတော့မယ်ဖယားတဲ့တပည့်တော်လူထွက်တော့မယ်ဖယားလို့အဲ့ဒီကဲ့သို့တရားနာပရိသတ်ကြီးရှောက်လိုက်တော့ဘေးတန်ဃာတော်တွေကငါရှင်တင့်ဒီတိုင်းထွက်လို့တော့မဖြစ်ဘူး။လာဖယားထံလိုက်ခဲ့။ဖယားထံခေါ်သွား။ဟဲ့ခြေသားတို့အလိုမရှိတဲ့ရဟန်းဘယ်နဲ့ကြောင့်ခွန်လာခဲ့ကြ။မှန်လားပါဗျာ။ခွန်လာခဲ့ဆို။သာသနာတော်ကြီးမပြောလို့လူထွက်တော်မယ်ရဲ့ဗျာ။သာသနာတော်ကြီးမပြောလို့လူထွက်တော်မယ်ရဲ့ဗျာ။ဟဲ့ခြေသားမှန်မလားမှန်ပါတယ်ဗျာတပည့်တော်လူထွက်တော့မယ်ဗျာမင်းဘာပြုတ်လို့ထွက်မှာလဲဟဲ့တပည့်တော်ဗျာဒီလိုဒီအကြောင်းပါပဲဗျာဒကမတယောက်ကဒီလိုပြောတဲ့စကားကိုတပည့်တော်စွန့်လန်းပြီးတော့တပည့်တော်လူထွက်ပါတော့မယ်ဗျာလို့အဲ့ဒါလို့ရှောက်ရှောက်ပါလားပရိသတ်ကြီးခြေသားတင့်ကိုဘယ်လိုပြောသလဲဟဲ့ဒ
ီလိုဒီလိုပြောပါတယ်ဖေ။အဲ့လေဒီလိုဒီလိုဆိုတော့ဖေကိုရှောက်တန်းတိတိကြကြလေးပရိသတ်လည်းသိသွားအောင်ပေါ့ပရိသတ်တောင်ဖြစ်သွားပါပြီပရိသတ်လည်းဝိသွားအောင်ပေါ့ပရိသတ်တော့မတတ်ပါနဲ့ဟုတ်တယ်ပရိသတ်လည်းသိသွားအောင်ပေါ့မှန်လားပါဖေတဲ့ဖေတပည့်တော်သည်အဲ့တအိမ်ကိုသွားပြီးတော့ရေတောက်တဲ့အချိန်ခါမှာဒကမတယောက်ကတတိတော်တို့အိမ်မှာလုံလေသေးမရှိအကုန်လုံးပြည့်စုံပါတယ်ဗျာတဲ့စီမံခန့်ခွဲမဲ့လူလို့နေပါတယ်လို့အဲ့ဒီကဲ့သို့ရှောက်တော့ဗျာခေတာအဲ့ဒီမိမရှောက်တာဘာဟုတ်သေးတို့အဲ့ဒီမိမရှောက်တာဘာဟုတ်သေးတို့တင်သည်ဒီမိမကိုအကြောင်းပြုပြီးတော့ဟဲ့ခေတာဒီမိမကိုအကြောင်းပြုပြီးတော့ပါဒနာဘောင်မှရွေလျောရမယ်ဆိုတာတင့်အတွက်ငါဘုရားကရုဏာတရားထားပြီးတော့တဏှာလှကြီးရဲ့ငါဘုရားသာသနာဝင်ထမ်းရဟန်းပြုပြီးတော့ဖရာတပည့်တော်စီသောတာပတ္တိဖို့သို့ရောက်ပါပြီဗျာတဂရဂါမိဖို့သို့ရောက်ပါသည်ဖရာအနာဂါမိဖို့သို့ရောက်ပါပြီဗျာအရဟတဖို့လို့ရောက်ပါပြီဖရာလို့ဒီမက်ဒီဖို့တွေရအောင်အာထုတ်တဲ့ပုဂ္ဂိုလ်ဖြစ်ပါလေကနဲ့ဒီမက်ဒီဖို့တွေကိုမပြောချနိုင်ဘဲနဲ့အခုတော့မိန်းမတယောက်ဖျားယောင်သွေးဆောင်ပြီးပရိယေနဲ့ပြောတဲ့စကားဆွဲလန်းပြီးတော့တင်လူမထွက်လို့နဲ့တင်လူထွက်မဲ့ကြရင်ဒုက္ခဖြစ်တော်မပေါ့ရှင်းသားတဲ့ဒီမိန်းမဒီကဲ့သို့တင်အာပြောချခြင်းသည်အဆမ်းမဟုတ်ဟောနောက်ဘဝတုန်းကအင်မတန်ပညာတတ်တဲ့ယောက်ျားတယောက်ကိုဝင်လျင်တက္ကသိုလ်တိုင်းပြည်သို့ပညာသင်သွားလိုက်လာကမြအကြောင်းသားတို့ရဲ့အပေါ်မှာကဝိတဆူလုံနေတဲ့ကျွတ်တို့တက္ကသိုလ်ဆရာကြီးကဇူလဓနုကဟာအလေးအတက်ကိုတစ်ဖက်ကန်းခတ်တာတွေ့ရသဖြင့်မောင်ရေမေအာငါဆရာကြီးနှစ်သက်တယ်ဒါကြောင့်ငါဤသမီးအာယူ၍မင်းရဲ့ဘုံဌာနသို့ပြန်မေတော့အမောင်ဆူလဒနုကဟာတက္ကသိုလ်ဆရာကြီးကပညာတွေတက်လာတဲ့တပည့်ယောက်ျားကိုသမီးကလေးပါထည့်ပေးလိုက်ပညာလဲဆုံးကျင်ရလဲဆုံးလို့ဟောဘာယာနာခေါ်တဲ့ရွှေဘုံတို့ပြန်လာခဲ့ကြရပြိသကျောနောက်မှာတခါတဲ့လွဲလာတဲ့မြားကြီးကအစင်း900ပါပြိသမြားဘယ်လောက်ပါအစင်း900ပါဗျာမြားအစင်း900အဲ့ဒီမြားအစင်း900နဲ့တွားလိုက်ကြတာတောကြီးတဲ့ရောက်တော့ခိုးသား900လာတွေ့ပြိသကြီးဘာတွေ့တော့ခိုးသား900ပါဗျာခိုးသား900တွေ့တော့လာလေဟာဆိုပြီးတော့မြားတစင်းချင်းလှုပ်ပြီးတော့တယောက်ကိုမြားတစ်ချောင်းအသေးပြစ်နိုင်တဲ့ယောက်ျားပဲပြိဿတယောက်ကိုမြားတစ်ချောင်းတယောက်ကိုမြားတစ်ချောင်းတတ်လိုက်တာပြိဿခိုးသား900မှာဘူမှုကြီးတယောက်က900နဲ့တယောက်ဖြစ်နေပြိဿကြီး900နဲ့ပဲနှစ်ယောက်မြားကဘယ်လောက်ပါတာပါလိမ့်မြား900နဲ့ခိုးသားတွေအကုန်ပြစ်တက်လိုက်တော့ဘူမူးကြီးတယောက်ကြမ်းမနေဘူးလားပြိတ္တဟာပုံပြီမြားတွေမရှိတော့မလားတကယ်ခိုးမူးကြီးဘူမူးကြီးကြမ်းနေပါသဖြင့်နမရေဓာပေကွဲ့ဓာတော့ဒါတောင်းရင်တောင်းရင်ခိုးမှုကြီးကပြေးအလားအိုးတရားနာပြိသက်ရေနဘန်းလုံးရတော့တာပေါ့လက်ထဲဓာမရောက်ခင်လက်ထဲဓာမရောက်ခင်နဘန်းလုံးခုခစ်လို့ဆိုနှောင်ချင်းချရနှောင်ချင်းချပြီးလုံးတက်လိုက်ကြတာနမရေဓာပိနမရေလို့အဲ့ဒါလို့တောင်းလိုက်သောအချိန်အခါမှာဇူလဓနုကဟာလေးတဖက်ကန်းခတ်အောင်တတ်တဲ့ပညာရှိယောက်ျားရဲ့မိန်းမတက္ကသူဆရာကြီးရဲ့သမီးကလေခိုးမှုကြီးမျက်နှာမြင်လိုက်တော့
တင်လာပါလားငါလင်းသာဓာပေးလိုက်လို့ရှိရင်မြင်ခိုးမှုကြီးကသူသတ်တော်မယ်မတတ်ရဘူးမတတ်ရဘူးဒီလောက်လှတဲ့မျက်နှာကြီးငါအသေးမခံနိုင်ဘူးဖောက်ပြန်သွားပြီဖောက်ပြန်သွားပြီဒီလောက်လှတဲ့ခိုးမှုကြီးကိုငါအသေးမခံနိုင်ဘူးခုံးမူကြီးခြေရင်းအလုတ်အကျွေးဘဝနဲ့သူ့နောက်ကငာလိုက်မယ်သေးချင်းသေးလို့ရှိရင်တော့ဒင်းသေးပါစေတော့ဟဲ့နော်ဒါပေးဒါပေးဒါပေးလို့တောင်းလိုက်တော့ပေးတော့ပေးစားပဲပေးစားတရိုးသခိုးပဲထားဒါအသွားကိုလေသူ့လင်ပဲထားလှမ်းပြီးတော့ယူလိုက်တော့ဒါအသွားနဲ့လက်ပြတ်သခိုးကတရိုးကိုကိုင်းလေဝင်ပန်းချလိုက်တာဟောစုလတနုကဟာတိတ်ကနဲ့လေဝင်ပြတ်သွားတခိုးတရိုးကန်းဆိုတာအဲ့ဒီကစတာပေါ့မှတ်ထားတခိုးတရိုးကန်းဆိုတာအဲ့ဒီကစတာတခိုးချစ်တာကိုတခိုးမချစ်တဲ့အပြူကြီးတခိုးဖန်းနီးကြတော့လေတမျိုးပေါ့လေဗျာပြောရအောင်ရှိတုံးကအပြူကြီးအပြူကြီးတခိုးဖန်းနီးအပြူကြီးတခိုးဖန်းနီးဟဲ့မှတ်သွားကြငါပြောလိုက်ရအောင်ရလားပြောလဲစမ်းအပြူကြီးကသူ့အိမ်သူတယောက်ထဲနေတယောက်ထဲနေတော့ဒီနေ့သခိုးတက်သခိုးအိမ်မော်ရောက်လာဟုတ်တော့အိမ်မော်သခိုးတက်ပြီအေးငါလည်းငါပဲငါကလည်းငါပဲငါကလည်းငါငါကလည်းငါပဲနဲ့တရားနာပရိသတ်ရေသူ့ကိုယ်သူစဉ်းစားအော်မိမသားကြီးဖြစ်နေတော့သခိုးပါလူမြန်းဩလိုက်ရင်ငါတတ်သွားတော့မှာသခိုးပါလို့တော့ငါမဩဘူးငါပရိယေနဲ့ငါညီမနှစ်ယောက်စကားပြောတဲ့ပုံစံနဲ့သခိုးနားထောင်အောင်လုပ်ပြူကြီးကသခိုးဖမ်းမလို့တကားဖွင့်ပြီးအိတ်မိတဲ့အပြစ်ပေါ့လေသူ့အပြစ်တော့ရှိနေတာသိရသို့တော့လေဒီသခိုးသူမိအောင်ဖမ်းအခိုးကအခန်းထဲဝင်ပြီးတော့ခိုးနေတာပြိဿာဒီတော့အပြူကြီးကညီမနဲ့စကားပြောဆောင်ရအောင်ညီမနဲ့စကားပြောသလိုလိုညီမရေညီမဘာလို့မကြီးရဲ့နှစ်တန်ဆိုတော့ပြောတတ်ပေါ့ဗျာနော်အဲ့ဒါအတန်တူးဝိဇ္ဇာတွေမှဖြစ်မှာကျုပ်တော်စိတ်မပြောတတ်ဘူးရိုးရိုးသွားကြဆိုညီမရေညီမရေဘာလို့မကြီးရဲ့ဟိုးရှေးတုန်းကလေကိုမြစ်ဒီဘက်ကန်းကနေပြီးတော့ဟိုဘက်ကန်းကိုသွားသွားပြီးတော့ဈေးရောက်နဲ့ဈေးတဲ့မိမတယောက်ရှိတယ်အေးဟုတ်ကဲ့ပြောပါမကြီးရဲ့ညီမနားထောင်နေတယ်လေအဲ့ဒီမိမကလေဒီဘက်ကန်းကနေပြီးတော့ရောင်းစရာပစ္စည်းတွေနဲ့လှေပေါ်ကိုတင်ပြီးတော့ကတို့နဲ့လိုက်သွားတယ်ရေလေကောင်ရောက်တော့မှညီမရဲ့ဒီဘက်ကန်းသူပစ္စည်းမေ့ချမ်းနေတာတရိရတာကိုအေးဟုတ်ကဲ့မမရေရေလေကောင်မေ့ချန်ရေလေကောင်ကြမှာမေ့ချန်တဲ့ပစ္စည်းတရိရတော့သူဘယ်လိုလုပ်မလဲ။အိုးညီမကလည်းရေတဲ့ဆိုတော့ဒီတိုင်းတော့မတတ်နိုင်ဘူးပေါ့ဟိုဘက်ကလှေတစင်းလာတယ်အေး။ဟိုဘက်ကန်းကလှေတစင်းလာတယ်အေး။ဟိုဘက်ကန်းကလှေတစင်းလာတော့လေဒီမညီမသူကလှမ်းပြီးတော့လက်ပြတယ်အေး။လာပါအောင်လာပါအောင်ကျုပ်ဟိုဘက်ပစ္စည်းမေ့ချန်နေရကျုပ်ဟိုဘက်လိုက်ပြရစေ။ဟိုဘက်လိုက်ပြရစေ။အဲ့ဒါလိုခွန်လိုက်တော့လှေချင်းကတ်တာပေါ့အေးတဲ့ဟုတ်ကဲ့လှေချင်းကတ်တော့လေညီမရဲ့အဆိုးရှိတယ်မဟုတ်လားအေးလှေအဆင်းမြင်းအတက်တဲ့ရေးတာကြည့်ပါတဲ့တော့လှေအဆင်းမြင်းအတက်ဆိုတဲ့နေရာမှာလှေကိုသူကအခုဒီလှေပေါ်ကလည်းတက်ရမယ်အေးဟိုလှေပေါ်လည်းဆင်းရမယ်အေးလှေနှစ်ဆင်းကတ်ပြီးတော့ညီမရဲ့ဒီဘက်လှေနံမောတစ်ဖက်ရပ်ပြီးတော့ကိုယ်ပဲလှေနံမတဖင်းနင်းလိုက်တာအေးမလီမမရေညီမလို့ဆိုကြောက်ပါတယ်ဟမလီငါညီမကြောက်တာနောက်သားကိုမကြည့်အေးဒီဘက်လှေနံနင်းကိုဘက်လှေနံနင်းပြီးကန်လိုက်တော့အေးလှေနှခုကကွာသွားတာကိုညီမရေမလီမမရေကြစ်သိမ့်ထားလိုက်တာကြစ်သိမ့်မထားနဲ့လှေနှခုကွာတော့ချင်းတော်တော့ချောင်းကလည်းညီမရေဟောညီမညီမပြောရင်ဆိုရင်လေတခါတည်းလှေနှခုကွာသွားတော့ခြေတော်နှချောင်းကလည်းလေကွာသွားတာပေါ့ညီမရဲ့က
挂抓着一来刚没有看你俺们的给老母家跑着给老母家跑着把表告我们的压车给表姐把皮打来呗哈玩哪啥给表姐把皮打来呗玩哪的陪伴你留的玩命他哭啊来他哭呗哭就见他一共多半的你们还要表的这个都啊连着哭挂抓着呢都心脏比较哪找你了呢都把也挂那哭诉的是哭没见到江旁比较哎呀呢这样那不也在也别个路的万一拉家的都得查理呢嘿我一看嘿这得搞我的嘿米托米托马的托我他们一起穿的这不万一比较这样那不也在哎我公路问这来家嘿嘿那就管你把屁打八七路里面还是把他找歪了来家的哎嘞你没没比我得要听你压着都压压也打我心里不了把俺的人屁都不要咱就你和俺的人家和和天马哎哎看那人就出家的机会咯机会咯机会咯手臂在亚南别在于路那要东西包括你当米的话的后边就会来出那你打的谁敢插比较问来的后面头几年干啥的对对比那个都可以呀没没把路的你就把妈妈路跑不可以啊把妈妈路跑的没提没把路要的嘿没没咱的要天地的比我一个没没得呀啊这没没跑不可以啊没跑不可以啊我就我呀他哭吧呀彪彪彪彪彪但他的片睡觉吧肯定就哭吧肯定哎别都没吧哦路嘿你你把手干这路我手干吧不懂他的他哭完了然后闭着呢别都没吧路地带哦来就都看闭着嘛输路就看你们的这个表的不明理的哭呢哎你林南的哭你应该没嘛几天嫁给你哦这阿当我给到母家把路哦啦他想都没啦白来里瓜哎阿彪阿彪姨的哭盘你骂他家瓜哎大姨阿彪姨把盘你都他哭盘你不行的他想他哭撇撇他妈撇撇要家妈的妈出现把屁屁不要喊那个女人要家妈的面子人把屁屁哎没骂的潘大人没打呗呀你咋就没骂的潘大人没有了你咋哭潘大不就在意你咋哭潘大哥的样子别咋哭这又被潘大别咋别咋你咋哭潘大别露潘大这又被潘大这又被逼到盘来着好连你背的我有心啊强我比喻灭骨下就跟表面卖他的灭骨比喻强我下别的面的强我还记得别别那个沟通别的面的强我还记得面的记得不没有别的原来的要家的老家的要家不要他记住好不好把你笑出去你妈妈你拿来拿呗妈妈他不要别人家住哎哎哎哎你留留把你你妈妈别人家把我住我干嘛不你留留呀别大姐啊爷爷的要家呢老爷的要家别要家过别大姐领你考嘛都爷爷的家了你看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 你你好你敢记着哎呀林一博
เนี่ยอุปมาจุกก็ท้าปะไล่ดีนอกอังเงินผิดแต่ตะหยอกลิงโกช้องเนี่ยอุปมาท้าไล่ดีถ้าเจ้าเมียโกปิ่ยๆช้องโกชาเด้พี่ซาลิงนี้โกตับพี่รอลิงเงินโกชาดาโกจุ๊กโซเนดีเปียงเปียงเปียงจุ๊กตะยาก็ไกลตะบอแล้วปอกไปเลยရှင်ปะละเมียกะจีเด้เลิงนี้เนี่ยอุปมาท้าไล่ปะ ช่องกูชาเด้เลญีตัดพี่รอลิงเงินกูจะยูไปไล่แต่กฤษลิงนี้ตัวเลยยอบอยู่เปยบล่ะพี่กฤษจีเออดิโลลิงนี้ตีรอคุมุโปยีเนี่ยป่ะตะกะตัวเสียจีตะมี้อตุตะกว่าตั้วจักตะกะตัวเสียจีก็เนี่ยพี่รอสุละตะนุขะปัญญาชีนอกกูแท้ไล่แต่กฤษดิ ตมังงาช่างงาเบ่แท้มะชื่อเดเลวะเลซาชื่อโรงมวยซะดิอกုံไปไล่โหสัตตันษาดิเนี่ยดีโลเล่ตั้วไล่จ่าดาตะยานาปริศาจีฮ้อจึดตุตอเร่หยอดตอช้องเงินตะคู่ตุ้ยปริศาจีบ่าตุ้ยช้องเงินตะคู่ตุ้ยดอเลคู่หมู่จีก็อาจารย์ป้อล่ะ เม็งมาอะยินลินตัดปีง่ากูเมตตาชิหลุไล่ลาดาดอกมั่นแยอะยินลินนี้แท้ลิงเงินผิดต้องง่าขูมูจีกูเมตตาปูดาดอกมั่นแยอะตัดตองตัดปีดอไล่ลาได้กฤษะโตบาดอแลฉันคงซะสิต้อนัวคงโซตะแก่ตุตะกะตุเสียจีตุอภัยกูไดปี้ซะไล่แต่ลินจีตองตัดปีดอง่าน่องไล่ลาเด้ดา นองนองอคางะเดเมตตาปูชีซอตะยอกลิงเงตุ่ยกาดีเม้งมาดีง่ามะตะแพเนนีมะฮอเจ้าล่ะเปยตะโคหมูจีโคราโคราตะชาเม้งมากูเจ้าล่ะเม้งมาเจ้าล่ะรอเจ้ามาดอตุอนานนี่ลุมะผิดผู้ควารากองควารากองเนี่ยเอ้ปริยะลุกอ่ะรอมา งาเยเรซินจีไลอุ้มเนาะก้าวมาพี่หมองนี่เยเรซินจีเปยซะจึดตุเยกะลิยินซูหลอกที่เม้งมายอกๆอตูกู้ไหนเอ้อน่ะกู้ไหนเยตาเนี่ยโคหมูจีกะลิเม้งมาอปอกูตูก็ยอกจ้ามายาเนี่ยป่อเปียเยนิดตะหลูๆเนี่ยอ้อกกูโกกูฉีดอกกะเมียจีลุบพี่รอพ่อฉะไล่ตัวหมึกตัวรอเลกะลีนะช่องอปอท้องมะลิผู้ฟ้าผู้ฟ้าเนี่ยตะคาเด้ ดีแบบแปลกกูล่ะมะลีมอดากว่านี่จีเบฮะอันนี้จีเบนี่จีเบเมนูไม่มาตากูบ่มาตังคัดเดกูบ่เอ็มตังคัดตะกวยถ้าจ่องลีโหไอ้ดิเลวะเลซาดิกูแลยีแท้จะพี่รอซุ้งๆกูมาซูอะเดถ้าจ่องดิเลวะเลซาปิสิตั้นซาดิกูไปไล่เนาะกูเบ้หมองนี้ตั้วปุ่นี่เบ้ดีปิสิดิป่อพี่รอมาเม้งกูหมองนี้ลาท้ําลุฮอดิยีล้างกะโหเบ้ยอกอ๋องคอมเบ้ ก้าวมาพี่หมองนี่เฮ้ยอยากจ้ามายากูไม่มาปริยะกะดีเนี่ยมาตาหน่ายดอกบ่พี่ไอ้ตะมายาสุดาลิแน่ๆหน้าถองจิมายาสุดาชิดเตสิทธิ์เนี่ยพ้องเห็นไอ้มายาดิอญ่นต้มเลยอ่ะพี่น้องเบ็นสิทธิ์เนี่ยพ้องเห็นเนาะคุมูจีเนี่ยอปอมาชิดเตสิทธิ์เนี่ยพ้องทาดอก ตูง่ะดีโหลจั่นเลยเหมสู่แต่อติเมียวไม่ตีหน่ายดอกตู้เยมายาดิก็อญ่นต้มล่ะแกตะบ่ตูแลมายาปริยะซี้ดามาหมู่เพ่เนี่ยเม้งมาสู่เพ่ซี้เลยเหมมายาปริมายาล่ะพี่ตาจิมายาดิอ่ะดาใบดิฉิดแต่สึกกะพ้องทาดอมายาปริยะดิต้มล่ะต้มล่ะดอก้าวมาพี่หมองนี่เอ๋ดิปิสิดิตั้วปู่พี่ดอแม่ๆๆแก่เนาะโหโหเบ้กั้นซะอตาลีท้าพี่เปียงแก่มาบ่นะมาเยปิสิดิอยู่ อยู่พี่รอเตียนน่ะพี่ตาอิอมลิเลเวนรอบยောက်ตะโลโลเมซีเนี่ยภาษากะเลหมึกปะไล่เนี่ยนิตะยองยองเยก็ยินซุรอบตะเกยซ้อตะเกยลุติโหเบ้กั้นซะยောက်ดอขอบุตั้วเพ่ไอ้ดิเบ้กั้นนี่พาเนเนยิแค่พี่รองาลุยาจุยาซินเนี่ยเวยากูปี้พี่หึหมองนี่เป้ลุลุตาร้องจุกกูมาทาแกบ้าเน่ มองยิ่งกูฉินลุนลุอะยินเลอะเป็ดกูตองเตียงตัดแต่หมู่ลา
တလူငါကြောက်တာသွားပဲတလူကြောက်တာငါကိုပို့ချစ်လို့တတ်တာတော့မှန်ရဲ့နောက်ငါရဲ့ချစ်တဲ့ယောက်ျားတွေ့လိုက်ရင်သင်ငါကိုလည်းတတ်အောင်မှာမို့သွားပြီငါမနေတော့ဘူးလို့ပစ္စည်းတွေယူပြီးအကုန်သွားလိုက်တာမိမဒီဘက်ဘာမှမပါပဲနေခဲ့ရရှိဘူးလဲဝတ်တန်းစာတွေရှိရလားပြိဿရှိပါဘူးမရှိတော့လေမလေးဒုက္ခပါမိမပေးစားတဲ့လင်ကြီးကိုပစ်ပြီးတော့ငါဒီလင်ငယ်ကိုချစ်တာနဲ့ယခုလိုကြံ့မိတဲ့ကိစ္စမလေးငါဒုက္ခဖြစ်ပါဖို့လားရဲ့လို့မြစ်ကိုပြည့်ဝချောင်းကိုရှာသည်အမလေးငိုသဘောဗျာမငိုပဲဟောတော့မယ်လို့စိတ်ထဲအာယုံရှိထားတော့အသက်ကလေးကလည်းထောက်ထောက်လာတော့နည်းနည်းလေးတော့ငိုရမှလေးဆိုအတန်းနေမူမမှန်ပဲဖြစ်ဖြစ်လာပါတယ်ပြိတ္တ45နှစ်ထဲမှာငိုခဲ့လှပြီငိုခဲ့လှပြီဇတ်ထုတ်ပေါင်း200ကျော်300လောက်ငိုလာခဲ့ဒါဒီစလက်စနဲ့တော့နည်းနည်းလေးသွားလိုက်ကြအောင်စို့လားချောင်းကိုပြည့်ဝရုပ်ရှင်ကဒီတိုင်းကျုပ်ကပြောင်းထားတယ်နော်မြစ်ကိုပြည့်ဝချောင်းကိုရှာသည်အသစ်ကိုချင်းဝအဟောင်းကိုသာသေပါစေဟိုးတတ်ခဲ့ဘူးလားပြိဿကြီးစေရနာတို့ရုံမာတဲ့အချက်ကဲကြောင့်ညီလေးကြည်စောင်းပါလင်ငယ်ကိုမေတ္တာရှိပြီးတော့ချောင်းနဲ့ကြီးတဲ့မြစ်ကြီးပမာဏတင်မတန်မိဘပေးစားလို့ရှင်သီနာကြခိုင်လုံတဲ့လင်သားကိုတောင်းကြီးတက်ခဲ့ပြီကိုစေရနာတွေရောက်มาတဲ့အချက်တွေကြောင့်ကျုပ်မတမမဟုတ်ထားတွေလုံမိတယ်တော်ငူတာဟဲ့မိမငူတော့မိမလို့ပေါ့မိမလို့ပေါ့ကျောင်းမသမားမဟုတ်ထားတွေလုံပြီတဲ့တော်ဟမမင်းဒုက္ခတွေများမြောင်းအခုတော့ဒုက္ခတွေငိုလိုက်ပုံတော့ဗျာငိုဘူးလားပြိဿကြီးငိုပါဗျာငိုတော့လေသူငိုတာနဲ့တရားမင်းကြောက်ဖြာမျက်ရည်တွေများစင်ကုန်သလားမသိဘူးကြောက်ဖြာပြော့လားကြည့်တော့အောက်ကမိမငိုတာတရားမင်းကြောက်ဖြာပါဖြစ်လားမျက်ရည်တွေစင်နေနဲ့တူတယ်ဟာငါကြောက်ဖြာကြီးပြော့လားနောက်တရားမင်းကပြန်စဉ်းစားလိုက်ဟေးမားလားညာငါဟာကြီးပြော့လိုက်မှလိုက်ပါလားကြောက်ဖြာအဲ့ပါလေငါကြောက်ဖြာပြော့လိုက်မှလိုက်ပါလားတော်ကြပူလာလိုက်တော်ကြအေးလာလိုက်နဲ့ဖြစ်ပါဘူးငါရန်သူရှိပြီနဲ့တူရဲ့လူပြေလှမ်းကြည့်လိုက်လူပြေလှမ်းကြည့်လိုက်တရားမင်းကလည်းဖင်တိုင်ကိုလူမှကြောက်လူပြေလှမ်းကြည့်တော့ရန်သူမမြင်ဘူးပြိသက်ကြီးအော်ကြည်စမ်းတက္ကသိုလ်တိုင်းပြည်ကတက္ကသိုလ်ဆရာကြီးဤသမီးမိဘပေးစားတဲ့လင်သားကိုယခုတတ်ပြီးတော့နေအသက်ကိုချစ်မိတာနဲ့ဒုက္ခဖြစ်နေတဲ့မိမသားကြောင့်ငါသကြမင်းအားတရားပြရန်အတွက်ကြောက်ဖြာရဲ့ပျော်ခြင်းမာခြင်းပူခြင်းအေးခြင်းဆိုတဲ့အချင်းအရာကပြတာပါလားဆင်းလာပြီသကြမင်းသကြမင်းကဘာရောက်ဖန်ဆင်းဆင်းတော့ဆိုတော့ခွေးရောက်ညီခွေးရောက်ဖန်ဆင်းဆင်းပြိဿသကြကသင်ချိုင်းလည်းဆင်းတယ်ခွေးလိုလည်းလှုပ်ဆင်းโอ้จွတ်တို့ပြီးတော့ပုံနှားလို့လဲလှုပ်ဆင်းတယ်အမျိုးမျိုးဆင်းပြရရုံမာတဲ့လူတွေကိုဆုံးမခြင်းလုံးကြည့်ခုမြေခွေးလို့ဖန်ဆင်းပြီးတော့ဆင်းလာမြေခွေးလို့ဖန်ဆင်းပြီးတော့ဆင်းလာလိုက်သူပါဇက်ထဲဘာကြီးကြိုက်တုံဆိုတော့จွတ်တို့ငခင်ကြီးကြိုက်ငခင်ကြီးသူကကြိုက်လာတော့ပြစ်စသိမ့်ခါကဘာလို့ရတုံဆိုတော့တရားနာပရိသတ်ကြီးရေထဲမှာ तू ကငားလို့ရငခင်ငခင်ငါးကြီးလုတ်ရပြင်းစသိမ့်ခါကပြင်းစသိမ့်ခါကငါးကြီးလုတ်ပြီးတော့အလာမှာကျွတ်တို့တရားမင်းမြေခွေးကငခင်ကိုခြိသွားရင်းနဲ့မြစ်ကန်းစအရောက်ပြင်းစသိမ့်ခါ
นาตากผันซินเนี่ยงากะเลยเหยซะกูตะคาเดก้มหมอยอกอ่อผะละผะละเนี่ยข่มตะไลข่มตะไลดอหมี่กวยงะเซ้งเนี่ยโหลดีเบกกะบะซะแท้ไก่ละเดงะเกินนี้กูปิดปิดตูไอ้งาสิตัวงาสิตัวดอมาตะลิณาตากอะแท้กะตึ้งส่นโหลเตียนาบยิษะเยผันซินทา งาดีโกเนี่ยตั้วไล่ไปเลยเปิ้ลสะเต็งขันนะซาผันซินเนี่ยงากะเยเด้ขုံช่าတော့မမီငါငကင်းစီငါပြန်မပါပဲဆိုပြီးပြန်လာတော့လဲပဲတရားနာပြိဿရေမာတလိဖန်ဆင်းเนี่ยသိမ့်ဆုံကငကင်းတုတ်သွားတော့ရှိချီဘူးငစိမ့်မြင်လို့ငကင်းပြစ်အခုတော့တရားနာပြိဿနှစ်ခုလုံးဟောမရှိတော့ဘူးမရှိတော့မြေကွေးကလေ ဆောင်းဆောင်လေးထိုင်ဆောင်းဆောင်လေးထိုင်ရှာလေးထုံလို့မြေကန်းစာငစိမ့်စီကြီးလိုက်တိမ်ဆွန်ခြီးသွားတဲ့ငစင်လေးတရေလေးတွေကြလို့ရှာတွဲလောင်းလေးနဲ့မျောလိုက်အဲ့ဒီတော့လေတမတရားနာပြိဿဟိုခုနှစ်ငါတို့ကရက်ကတ်သူဆရာကြီးရဲ့သမီးကလေလက်ခုတ်လက်ဝါးတွေတီးလို့ကြည်စမ်းဟဲ့မိတ်လာကြည်လားမြေကွေး ငါစိန်ငိုမြင်းဝဲငကင်းကိုပြစ်ပင့်ဖြစ်ပုံငါကြည့်ရအမလေးဟာတိုက်လို့ရီလိုက်ချင်ပါပြီရီတော့ပေါ့ဗျာတဟာဟာနဲ့ရီဓာတွေလဲကျွတ်တို့ကနည်းနည်းကျင့်မထားတော့အတော်ကွာကြမရီဓာအောင်ကြနဲ့အင်ကြနည်းနည်းရီကြည့်ပေါ့ဟာတိုက်ပြီးတော့မမအေးတို့ရီသလိုလေး မမအေးတို့ကြတော့ငူလူလဲရတယ်ရီလူလဲရငူတတ်ရီတတ်ညဦးလားဟိုကျွတ်တို့ပါတယ်မိမာရတယ်မှာလေခင်ဗျားတို့ကြားဦးသားပါတယ်ရမက်ရဲ့ခြေကျွန်တနာရီတော့ဦးတော်ကြီးကြီးမမကြီးတာဖဲနဲ့အဲ့ဒီနောက်ရီဘူးလားပြိဿကြီးပြိဿကြီးစားရီကြီးစားခင်ဗျားတို့ပြိဿနည်းနည်းလေးရီကြီးစား ဒီပြန်ရပြောတော့ရီးတာခုအကြီးခိုင်းတော့ငုတ်တော့လောက်တော်မလို့ရမက်ရဲ့ခြေကျွန်တနာမလီတော်ပြီတော်ပြီတော်ပြီအော်ပါဇာထဲကကိုင်းနေထွက်ကုန်ပါဆိုရကရီးတယ်လို့ပဲမှတ်ပေါ်တဟားဟားနဲ့ရီလိုက်တော့လေတရားမင်းမိခွေးကအလုံးကြည်စမ်းမြေကန်းစာတော့ဇောင်းချုံအောင်မှာတယောက်ထဲ ဒီဇာယမှုတ်ဇာယကဇာယခုံဇာယလဘာကမှမရှိလူသူမနေတဲ့ဌာနဒီမိမ့်မာကတဟားတိုက်ပြီးတော့ဘာကြောင့်များရှိပါလိမ့်ဘာကြောင့်များရှိပါလိမ့်အော်တင်မိမ့်မာတင်းဒီပါကိုသဘောကျပြီးတော့တယောက်ထင်းဟားတိုက်ရည်နေတာဒုံစိတ်ကောင်းရဲ့လားတီးချင်နှံ့ရဲ့လားတင်းတယောက်ထဲယူးတွတ်လို့များ လူသူတဲမနေနိုင်မဲနဲ့ဒီတော်ကြီးတဲ့ယူးပြီးတော့စိတ်နောက်ကိုကရောက်လာတာလီလားအောင်မေမြေကွေးမိုက်ကငါ့ကိုယူးသလားလေသီးချေနှံ့သလားလေနဲ့စိတ်နောက်သလားလေနဲ့တင့်အဖြစ်တင်ကြည်စမ်းဟဲ့မြေကွေးမိုက်တင့်အဖြစ်ကိုတင်ကြည်စမ်းကိုပါဇက်ထဲမှာငကင်းပါလာပါလျက်ကနဲ့ငစိမ့်ကိုမြင်လို့ငကင်းပြစ်လိုက်တော့ကြည်စမ်းတင့်အဖြစ်ခု ငစိမ့်ကလည်းရေထဲခုန်ချလို့တင်မရလိုက်ပြီငကင်းကလည်းသိဆုံးချီတုတ်လို့တင်ငုတ်တုတ်ထိုင်ပြီးတော့ဒုက္ခဖြစ်ရပြီတင့်အဖြစ်ကိုလေငါတွေးပြီးတော့ရည်စရာကောင်းလုံးလို့အဲ့ဒါလို့ပြောတော့ဖယားလောင်းညီကွေးကပြောပြီငါအပြစ်သာတင်မြင်တာတဲ့ဒီလိုပဲလူသားတွေဟာကိုယ့်အပြစ်တော့ကိုယ်မမြင်ကြဘူးသူများအပြစ်ကိုပဲမြင်ကြတယ် သူများမြတ်ချေးကိုသာမြင်လဲကိုမြတ်ချေးကိုမမြင်ဆိုတဲ့ကဲ့သို့ငါအပြစ်ကိုသာသင်မြင်တယ်သင်ဒီတက်ကတ်သူဆရာကြီးရဲ့သမီးဖြစ်ပါလျက်ကနဲ့ဖခင်ပေးစားလိုက်တဲ့အင်မတန်ပညာရှိတဲ့လင်းအတက်ကိုတဖန်ကန့်ခတ်တဲ့သူ့ခမိန်ယောက်ျားကိုလင်းကြီးကိုသင်တတ်ပြီးတော့ခိုးမှုကြီးကိုသင်မေတ္တာဝင်လို့တရုပ်ပေးခဲ့တယ်မဟုတ်လားတရုပ်ပေးကလို့လင်းကြီးသေး လင်းငန်းနဲ့အတူနေချင်းလို့လိုက်လာတော့လေအခုရေစရောက်တော့လေကြည်စားကိုမတင့်ခေါ်သေးရဲ့လားတင့်လုံးဝလက်စားတွေယူသွားပြီ
ये सो में उस सारे युद्धों भी दिन तठेरे जानो दी दिन दुखा दिन जीजा लेनी वो भी बिरो लेंगे वो शा अखुरो लेंगे गल दिन वो पिठा गए लो दिन अच्छी लाऊंगा मस हो बाबू ये लो गजामिंग निकूएगा ऐसा लो पियो लाई डो हाँ बी निकूएगा अभी माले जा เป็นอภิเษกงะอภิเษกก็โปโซနေတယ်မြေခွေးငါတရီတရားရပြီနောက်နောက်အခါတက်ရောက်သွန်လင်သားနဲ့ရရှိပါကရာတပ်ပံမတ်တဖဲနဲ့ငါပေါင်းတင်ဆက်ဆံမှာတော့မေအော်ဒီကိစ္စမြေခွေးပြောလို့တရီလေးမြန်ရပြီအိမ်အောင်မပြုတ်တော့ဘူးလို့ဆိုလိုက်လီမလားလို့ကျွတ်တို့လည်းစာဖတ်ရင်တော့အောင်းမိတာပေါ့လေထိုးဘူးဗျနောက်တက်ရောက်ယူရင်းနဲ့မတ်တဖဲနဲ့ရာတက်ပန်းနဲ့ဗျခင်လိုက်တာကာမသတ္တဝါဆိုတာဒီတိုင်းပဲဗျာ
ကျွန်တော်ပါတယ်တချို့ကသံယောဇဉ်မလျှော်ဘူးအသက်ကြီးလဲငါမပါမဖေးဘူးဆိုတာလိုက်တော့ဥပုပ်လေးတည့်ရဲ့စောင်းတာတောင်နေကုန်မနေနိုင်ဘူးဘုံကြီးလက်အုံနဲ့ပေါက်ပြန်နဲ့အိမ်ငါခက်လေးတွေခွေးတွေနဲ့ဆိုတော့တကားပေါက်တွေပါတွေကမိတ်ခဲရသေးတာမဟုတ်ဘူးလို့ပါလို့ရိုင်ရွဲ့ပြီးတော့ဟောဘုံကြီးလက်အုံနဲ့ပေါက်ပြန်ညာ ကြောင်ရှောကြဒီတန်ရုံးစင်ကြီးတွေမလျှော်သမျှခမရလို့ကျွတ်တို့သာသနာဝတ်ဒုက္ခကလွတ်မီမဟုတ်လွတ်ပါမလားပြိဿကြီးလွတ်ပါဗျာအဲ့ဒီကဲ့သို့မြတ်စွာဘုရားကိုတော်မြတ်ကသာသနာတော်မပြောမွေလို့လူထွက်ခြင်းနဲ့ယဟန်အားချစ်သာမိမတယောက်ပြောတဲ့ဇကားကိုသင်အထင်ကြီးပြီးတော့သာသနာတော်ကြီးကမြတ်မထွက်လေနဲ့ဟောနောက်ဘဝတုန်းက ပညာရှိသူခမိန်ဖြစ်တဲ့ສຸລະດະນຸກະຫະຕະຄູໂກທະຍຸເປປີດໍမိမ့်မရဲ့ຕັດຊင်းကိုຂັນရတဲ့ສຸລະດະນຸກະຫະ၄ອັດຕະຕັດແດ່ປညာရှိຍောက်ຈາກະເອີ້ດີດົງກະຜິດເຂດາລີຕະຊາຫມົກຫູຕင်းແຮ່ຊິດາຍຕင်းແຮ່ຊິດາຍແລ້ວເວງໂກດາແນ່ອັບຂັດປີດໍອັດຕະຂັນရတဲ့ສຸລະດະນຸກະຫະກະຕင်းຊິດາ ဟောနောက်ဘဝတုန်းကတင့်အားတင့်အောင်တခုတရုတ်ကံပြီးတော့တတ်ခဲ့တဲ့တက္ကသိုလ်ဆရာကြီးရဲ့သမီးကယခုတင့်ကိုလေတင့်ကိုလေထီကွားကြီးကပါလေးနဲ့ရှင်ဖျားတပါးသောပစ္စည်းပါမှလူတွေသေးမရှိတပည့်တော်တို့အိမ်စီမံခံခွဲပြီးတော့အိမ်တောင်ဦးစီးပြူမဲ့ လူသားလိုပါတဲ့ဖယားလိုတင့်ပြောနေတဲ့ယခုမိမကအဲ့ဒီတုန်းကတက္ကသိုလ်ဆရာကြီးသမီးဖယားကိုတော်မြတ်ကဇတ်တော်ပြန်ပေါင်းနေတာချစ်သာအဲ့ဒီတုန်းကမြေခွေးရောက်ဖန်ဆင်းပြီးတော့ဆင်လာတာကတရားအဲ့ဒီတရားကိုတရားမမှတ်လေးနဲ့ငါဖယားကွယ်ချစ်သားရဲ့လို့ဒီဒေသနာတော်ကြီးကပေါင်းပြီးတော့ဖယားကိုတော်မြတ်က ဝိတကမထိတသဇန္တုနောတိဗာရာဂတသူဘာနုပသိနောလို့ဖယားကိုတော်မြတ်ဟောကြားတော်မူပါတယ်ဗျာလူထွက်ရှင်တဲ့ယဟန်လူထွက်ရှင်တဲ့ယဟန်ခြေသာနာထောင်ဟဲ့ဝိတကမထိတသကာမဝိတ္တစသီတို့သည်အမြဲလုံးထွေးနှိစင်အသောတိဗာရာဂတထဲသောရာဂရှိသောထဲသောရာဂဆိုတာဘာလဲထူပြောတဲ့ရာဂဗျို ထူပြောတဲ့ရာဂဆိုတော့ဘာတို့အာကြည့်တဲ့ရာဂဗျို့အာကြည့်တဲ့ရာဂဆိုတော့ဘာတို့သူများတဲ့ပြုံးလိုက်ရရင်တော့နော်အဲ့ဒီရာဂပဲဗျို့ထူပြောမြားပြသောရာဂရှိသောသူဘာလူပသိနောတင့်တယ်ဤဟုရှုလေရှိထားသောရာဂရာဂဖြစ်ပေါ်လာတဲ့အကြောင်းတရားဤ ဇန္တုနောတတ္တဝါအာဟဲ့ချစ်သာယူပါယုံတတ္တယုံခန္ဓာယုံရသယုံဖုတ္တပါယုံဆိုတဲ့အာယုံ၅ပါးကိုနှစ်သက်လျှိတဲ့တတ္တဝါမှာတဲ့ဘာတွေဖြစ်မလားဖြစ်လာမလဲလို့ဆိုတော့
တဏဆဒွာရိကတဏသည်ဆဒွာရိကတဏဆိုတာဘာလဲစေခုသောတဂါနာဇိံဝါကာယမနဒွာရ6ပါးကထွက်လာတဲ့တဏတွေကြီးသားကြီးဘယ်ကထွက်လာတဲ့တဏတွေတို့တဏဆဒွာရိကတဏသည်ဘေယောလွန်စွာယံဘေယောလွန်စွာဝတ္တတိတောဘာဤဧသာဧသောဇံတုဤသို့သဘောရှိသောပုဂ္ဂိုလ်သည်ဗန္ဒနံတဏဟူသောအဖွဲကိုတဏဟူသောအနှောင်းအဖွဲလောင်အိမ်နှောင်းအိမ်တဏဟူသောလောင်အိမ်နှောင်းအိမ်နေပေါ့ဗန္ဒနံတဏဟူသောအဖွဲကိုဂါလံမြဲစွာကရောတိပြုတ်တတ်လေတော့ဤခြေသာတာရုအဲ့လိုမျက်စောဖရာကိုရောင်မြတ်ကြီးဟောကြားလိုက်တဲ့အချိန်ခါမှာကြည်တရားနာပိသသာသနာတော်မပြော်မွေ့လို့ထွက်မယ်လို့ကြံနေတဲ့ယဟန်သည်ငါသည်ဒုက္ခများတဲ့အလုတ်သည်ယခုဘဝမှာမဟုတ်တန်တရာနောက်ဘဝကလည်းဒီဒုက္ခတွေရောက်ခဲ့တာပဲခွန်နောက်ဘဝတုန်းကလည်းဒီမိမ့်မှာတာပဲခွန်နောက်ဘဝတုန်းကလည်းဒီမိမ့်မှာကိုအကြောင်းပြုပြီးတော့ငါသည်လေဝင်းထားနဲ့ခိုးမှုကြီးစင်းနဲ့ပေချင်းဆိုတဲ့ဆင်းရဲတရားကိုငါခံခဲ့ရသည်ဟိုဘဝကဆင်းရဲယုံတယ်မကဒီဘဝမှာလည်းပဲဒီမိမကလူလိုတယ်ဆိုတာနဲ့လူထွက်ချင်စိတ်ပေါက်လို့ကြောင်ရောက်တော့စားမဝင်အိတ်မပြောငါစိတ်တွေအတော်ဆင်းရဲပါလားစိတ်ဆင်းရဲယုံတယ်မကခန္ဓာကိုယ်ကြီးပါပိန်ချုံပြီးတော့ငါသည်လူလုံးမလှဖြစ်ခဲ့ရတယ်ကြာရှင်းရတဲ့တရားတွေပါလားဒုက္ခသစ္စာကြီးသူမြင်လားပိသာကြီးဘာကြီးကိုမြင်လားဒုက္ခသစ္စာကြီးကိုလည်းသူသိလာပြီအဲ့ဒီဒုက္ခသစ္စာကိုသိလာတော့ဒီဒုက္ခတွေငါဘသူကြောင့်ဖြစ်တာလဲလို့အကြောင်းရှာလိုက်တော့ဩမာတုကာမကိုစွဲလန်းတဲ့သမှုရိယသစ္စာပါလားမြင်လာပြီပိသာလောဘခေါ်တဲ့သမှုရိယသစ္စာကိုမြင်လာတယ်ပိသာကြီးဘာသစ္စာကိုမြင်လာသလဲငါသည်ဒီဒုက္ခတွေဖြစ်တာသမှုရိယခေါ်တဲ့လောဘကြောင့်ဒီဒုက္ခတွေမြစ်တယ်ဖြစ်တယ်လို့လောကီသစ္စာအကြောင်းသစ္စာအကျိုးသစ္စာခေါ်တဲ့လောကီသစ္စာနှစ်ပါးကိုမြင်သဖြင့်ထိုသစ္စာနှစ်ပါးကိုသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာတတိသမ္မာသမာဓိလို့ခေါ်တဲ့ဟောတရားနာပိသာမက်ကသစ္စာနဲ့တတ်လိုက်တော့လေခုလင်္ကာရုံးကလူထွက်ရှင်တဲ့ယဟန်သည်ဒေဣတိနဝိစီကိစ္စာကွာ၍သောတာပတ္တိမဖို့စခန်းသို့ရောက်၍ဏိရောဓသစ္စာဆိုတဲ့နိဗ္ဗာန်သို့ဆိုင်မြန်းတော်မူရရှာလေသတည်းဧသာကြီးလူထွက်ရှင်တဲ့ကိုတော်ဘာဖြစ်သွားတော့အော်ညာငိမ့်လာကြီးလားဘာဖြစ်သွားတော့သောတာပန်ပြိသာကြီးဘာဖြစ်သွားတော့သောတာပန်ပါဗျာအဲသောတာပန်ဖြစ်သွားပြီဒါကြောင့်ဒီကနေ့ရှေ့ပိုင်းတရားကဘာတယ်တော့ပြိသာမြစ်ကိုပြည့်၍ချောင်းကိုရှာဘာတယ်တော့ပြိသာမြစ်ကိုပြည့်၍ချောင်းကိုရှာပါဗျာပြေးထားတဲ့နာမည်လေးနဲ့ဟိုနှစ်ယောက်နဲ့ရှင်ပြတာလေပြိသာကြီးသဘောပေါက်မလားပေါက်ပါဗျာအဲသဘောပေါက်ရင်ဖြင့်ဒီကနေ့ညရှေးပိုင်းမှာကျွတ်တို့ချောင်းမြစ်ကိုပြည့်၍ချောင်းကိုရှာဆိုတဲ့တရားသည်ဒီနေရာမှာနိဋ္ဌိတန်းလို့နောက်ပိုင်းကြတော့ကျုပ်ပါတဲ့ဗုဒ္ဓဂုံရောင်ဘလူရှောင်းဆိုတဲ့ဇတ်တော်ကိုအစအဆုံးဟောကြားမှာဖြစ်ပါတယ်ဗျာတဏှာကြီးလောင်လဲရှိသွားပါပြီဒါကြောင့်အလုံးတကာတော်မကြီးအာမိမိတို့တတ်ဆွမ်းသမျှဒီစီရီတော်ကြီးအတွက်ဖြင့်နောက်ဆုံးရမှုလို့အာတွန်ခွန်ဆိုင်အိတ်တွန်ဖာမောက်ကြိုးစားပြီးတော့လှူဒန်းကြပါဦးလို့ဒါအထူးသဖြင့်တိုက်ကြိုးစားပြီးတော့လှူဒန်းကြပါဦးလို့ဒါအထူးသဖြင့်တိုက်တွန်းရပါလေပိဿကျုပ်ခိတ္တနာမယ်ဗျာအာဗမရေနာမမေ့မလျော့မပော့မဆန်သောတတိတရားဖြင့်တံပါဒေထမိမိတို့ကြီးမှန်သမျှလွယ်လင့်ငူပါလာလို့မပင်မညပါဘူးဆိုရင်ဖြင့်ကြိုးစားပြီးတော့လှူဒန်းနိုင်ကြပါစေကုန်သတည်း